အခုဆက်ပြီးတော့နိုင်ငံတကာကထူးခြားဆန်းပြနေတဲ့သတင်းတချို့ကိုလည်းအလဲပေးချင်ပါသေး။ထိုင်းနိုင်ငံမှာဝန်ကြီးချုပ်ကသတင်းစာရှင်းလင်းပွဲတစ်ခုမှာသတင်းတောက်တွေရဲ့အမေးကိုမဖြေဘဲသူ့ကိုယ်စားအယုတ်ကြီးတရုတ်ခေါ်လာပြီးတော့ထွက်ပြေးသွားခဲ့ပါသေး။နောက်လက်သေးဆွေးရတာကိုကြိုက်တဲ့အမျိုးသမီးတွေစိတ်ကြိုက်တွေ့မဲ့ဆက်တမျိုးကတော့လက်သေးနီဆိုတာနိုင်နဲ့ချီကြစရာမလိုပဲစက္ကန့်ပိုင်းအတွင်းမှာပဲအပြီးဆိုပေးနိုင်ပါသေး။ဒီလိုမျိုးကဘာတလဝကထူးခြားခြားသတင်းတွေကိုတော့ကိုကြီးညက်နဲ့ရှားဖောင်တို့ကထူးခြားဆန်းပြအစီအစဉ်မှာတင်ဆက်ပေးထားပါရရှင်။ထိုင်းနိုင်ငံဝန်ကြီးချုပ်ပရယုတ်ချာအိုချန်သတင်းနောက်တွေရဲ့မေးခွန်းကိုရှောင်ရှားတဲ့နောက်ဆုံးနှီးလေးကိုတင်ပြလိုက်ပါရစေ။အဲ့ဒါကတော့သတင်းစာရှင်းလင်းပွဲမှာဝန်ကြီးချုပ်ဟာသူ့ရဲ့ပုံတူဆက်ကူကဗျာကြီးယူလာပြီးဒီလူကိုမေးပါလို့ပြောပြီးထွက်သွားတဲ့နှီးပါ။ထိုင်းနိုင်ငံမှာနှစ်စဉ်ကျင်းပတဲ့ကလေးများနဲ့အခမ်းအနားမှာအခုလိုလှုပ်သွားခဲ့တာပါ။ထိုင်းနိုင်ငံဟာအခုနှစ်ပိုင်းတွေအတွင်းဘီရင်စနစ်ကိုဝေဖန်မှုတွေအတွက်ထောင်ဒဏ်အပြစ်ပေးမှုတွေတိုးလာသလိုအစိုးရကလည်းနိုင်ငံရေးလှုပ်ရှားမှုတွေကိုကန့်သတ်တာတွေတိုးလာနေတာပါ။ထိုင်းဝန်ကြီးချုပ်ပရယုတ်ဟာသတင်းတောက်တယောက်ကိုငပြောခွန်နဲ့ပြစ်ပောက်ဖူးပြီးတော့သတင်းတောက်တွေကိုလည်းတပ်ပစ်လို့ရတယ်လို့ချိန်ချောက်ပြောဆိုဖူးပါတယ်။အခုလိုပုံတူဆက်ကူအယုတ်ထားပြီးတဲ့နောက်မှာတော့သတင်းတောက်တွေထဲကတချို့ရေရေမောမောနဲ့သူ့ရဲ့ပုံတူနဲ့ဓာတ်ပုံတွေတွဲရိုက်တာတွေရှိခဲ့ပါတယ်ရှင်။အင်ဒိုနီးရှားတလိဆန်ထိန်းသိမ်းဖောက်ချောက်ရေးအီဟာရှိရဲ့အလုပ်ထဲမှာကြမ်းကြမ်းမှန်မှန်အလုပ်တစ်ခုကိုတင်ပြပါမယ်။မော်တော်ဆိုင်ကယ်တာယာကွင်းလေဘေးမှာဆွမိပြီးဒုက္ခရောက်နေတဲ့မိချောင်းတကောင်ကိုလိုက်ရှာပြီးအချိန်မီကယ်တင်ရတဲ့အလုပ်လည်းပါပါတယ်။နိုင်ငံအလဲပိုင်းဆူလာဝေစီကျွန်းမြို့တော်ပလူးမြို့မြစ်ထဲမှာတာယာကွင်းလေဘေးဆွမိပြီးဒုက္ခရောက်နေတဲ့မိချောင်းတကောင်ကို2016ခုနှစ်လောက်ခရဲကတွေ့ခဲ့ကြတာပါ။အခုနောက်ဆုံးရိုက်ကူးရခဲ့တဲ့ဗီဒီယိုမှာဆိုရင်မိချောင်းဟာအသက်ရှူချက်ပြီးလေကိုခက်ခက်ခဲခဲရှူနေရတာကြောင့်တဖြည်းဖြည်းတိတ်သွားမှဆိုးရင်ပြီးလိုက်ရှာနေရတာပါ။ဒီမိချောင်းကိုအိမ်မွေးတိရစ္ဆာန်အဖြစ်မွေးဖို့တရားကွင်းနဲ့ဖမ်းရင်လွတ်သွားတာကနေအခုလိုဖြစ်နေတာလို့ထိမ့်သိမ့်ကယ်ဆယ်ရေးအရာရှိတွေကပြောပါတယ်။မီးစေးသုံးပြီးဖမ်းရင်လည်းမိချောင်းဟာဆေးအာဏိသင်မတက်ရောက်ခင်မြစ်ထဲမှာတခြားမိချောင်းတွေနဲ့ရောပြီးတော့ပျောက်သွားမှဆိုးတဲ့အတွက်ရေကြချိန်မှာမှတန်လောင်ကြိုင်တွေသုံးပြီးဖမ်းဖို့တရားကွင်းတွေဖယ်ပေးဖို့သူတို့ကစီစဉ်တာပါ။အမေရိကန်ပြည်ထောင်စုလတ်စ်ဗေဂတ်စ်မြို့မှာလုပ်နေတဲ့လူသုံးကို electronic ပစ္စည်း CES ပြပွဲမှာပြသထားတဲ့ digital လက်သေးဆိုးတဲ့ set တွေဟာအသေးစိတ်ပုံတွေကိုစက္ကန့်ပိုင်းအတွင်းဆိုးပေးနိုင်ပါတယ်။တရုတ်နိုင်ငံအခြေစိုက် O2 လက်သေးဆိုးဆေးကုမ္ပဏီကထုတ်လုပ်တဲ့ smart လက်သေးဆိုး set တစ်ခုဖြစ်ပါတယ်။အသုံးပြုသူကကိုယ်ကြိုက်တဲ့ပုံစံဒီဇိုင်းကိုရွေးလက်သေးပေါ်မှာဆေးချေတစ်မျိုးကိုလိမ့်နောက်ပြီးဆက်ထက်ကိုလက်ချောင်းလေးထည့်လိုက်တာနဲ့ဆက်ကသူ့ဘာသာသူဆေးချေပေးတာဖြစ်ပါတယ်။စက်ထမဒီဇိုင်းပေါင်း1000ကျော်ရှိပြီးတော့ကိုယ့်ဘာသာကိုလိုချင်တဲ့ပုံကိုလည်း smartphone app ကိုတုံးပြီးဆေးချေခိုင်းလို့ရပါတယ်။ဥပမာ selfie လိုမျိုးကိုယ့်တက်ပုံကိုလက်သေးမှာဆိုးနိုင်တာပါ။စိုင်းတွေမှာလက်သေးသွားဆိုးရင်နှစ်နာရီ3နာရီကြာတတ်ပြီးအခုလိုဆက်နဲ့ဆိုးရင်တော့လက်တစ်ချောင်းကိုစက္ကန့်30လောက်ပဲကြာတာပါ။